1969ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ69နိုင်ငံတော်တရားရုံးချုပ်ရာဇဝတ်ပြင်ဆင်မှုတရားသူကြီးချုပ်ဒေါက်တာမောင်မောင်တရားသူကြီးဦးထွန်းတင်တရားသူကြီးဦးကျော်စံဦးနှင့်တရားသူကြီးဦးချစ်တို့ရှေ့တွင်မကျင်မွေးပြင်ဆင်ရန်လျှောက်ထားသူနှင့်ပြည်ထောင်စုမြန်မာနိုင်ငံဦးစံမြိုင်ပြင်ဆင်ရန်လျှောက်ထားခံရသူဤစီရင်ထုံး audio book ကိုထက်တန်းရှိနေဦးအောင်ခိုင်ဦးထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးမိသားစုကစီစဉ်သည်နိုင်ငံသားမှတ်ပုံတင်အဥပဒေပုံမှ5/1အရပြစ်မှုထင်ရှားစီရင်ခြင်းနိုင်ငံသားဖြစ်သလားပြည်ထောင်စုသားဖြစ်သလားဟုသောပြဿနာပေါ်တွင်အခြေခံသောရာဇဝတ်မှုများအမှုဤစီလျော်ဆက်ဆက်သမျှသောအချက်လက်တို့ကိုဖော်ထုတ်ရန်လိုအပ်ခြင်းဆွဆွဲခံရသူကမိမိသည်ပြည်ထောင်စုသားဖြစ်ပါ၍ပြည်မှုမမြောက်ပါဟုခုခံထုတ်ကြေလျင်ယင်းခုခံချက်ကိုလေးနက်စွာစဉ်းစားရခြင်းရာဇဝတ်မှုတွင်ဆွဆွဲသူဆွဆွဲခံရသူတို့တင်ပြခြေပတ်ကြသည်မျှလောက်ဖြင့်သာပြည်ထောင်စုသားဖြစ်မှုကိစ္စကိုအပြည့်အပြည့်ဆုံးဖြတ်နိုင်ရန်ခဲယဉ်ခြင်းရာဇဝတ်မှုနှင့်ဆိုင်သမျှကိုသာစစ်ဆေးဆုံးဖြတ်ရန်အထူးသတိချက်အပ်ခြင်းဆုံးဖြတ်ချက်နိုင်ငံသားဖြစ်သလားပြည်ထောင်စုသားဖြစ်သလားဟုသောပြဿနာပေါ်တွင်အခြေခံသောရာဇဝတ်မှုများတွင်တရားရုံးသည်ပြဿနာကိုမဆိုင်ဟုလွှဲချောင်လျင်အမှု၏စီလျော်ဆက်ဆက်သမျှသောအချက်လက်တို့ကိုဖော်ထုတ်၍အမှန်တရားတိုင်းဆုံးဖြတ်ရန်တာဝန်ပြက်ကွက်ပေလိမ့်မည်အမှုကိုရင်းသို့အမှန်တရားတိုင်းစီရင်ရန်လိုသည်ထပ်ပို၍ပြည်ထောင်စုသားဟုတ်မဟုတ်ကိုအပြည့်အပြည့်ဆုံးဖြတ်ပြန်လည်လဲအမှုနှင့်ပတ်သက်သောစီရင်ပိုင်ခွင့်အာဏာကိုလုံပေလိမ့်မည်ထို့ကြောင့်ပြည်ထောင်စုသားဟုတ်မဟုတ်ဟူသောပြဿနာပေါ်သောရာဇဝတ်မှုများတွင်ဆွဆွဲခံရသူကမိမိသည်ပြည်ထောင်စုသားဖြစ်ပါ၍ပြည်မှုမမြောက်ပါဟုခုခံထုချေလျင်ယင်းခုခံချက်ကိုလေးနက်စွာစစ်ဆေးရမည်သာဖြစ်၏ယင်းသို့မပြုဘဲဆွဲချက်ကိုအပေါ်ယံစစ်ဆေး၍အပြစ်ပေးလျင်ငွေဒဏ်အငဲငယ်သာတိုက်ရိုက်စေကာမူဆွဆွဲခံရသူအားနိုင်ငံသားဖြစ်သည်ဟုသတ်မှတ်ပြီးသကဲ့သို့ဖြစ်ကာ၎င်းအားပြည်ထောင်စုမှထွက်ခွာသွားစေရန်ဆက်လက်အရေးယူသည့်အထိလဲဖြစ်တတ်သည်ယင်းသို့အရေးယူခံရသူသည်နိုင်ငံသားအမှန်ဖြစ်နေလျင်မထောင်းတာဥပဒေကိုမသိနားမလည်သောပြည်ထောင်စုသားတစ်ယောက်ဖြစ်နေခဲ့လျင်မူကအဖိုးတန်သောပြည်ထောင်စုသားဘဝကိုလွယ်လွယ်ဆုံးရှုံးရပြီးလျင်နိုင်ငံမဲ့ဘဝသို့ကျရောက်ရပေလိမ့်မည်ပြည်သူတို့၏အန္တရာယ်မှတရားရုံးကစောင့်ရှောက်ကာကွယ်အပ်၏တို့ရာတွင်ရာဇဝတ်တရားရုံးကယင်းအန္တရာယ်မှထိုက်တင်သူအားလိုအပ်သောအကာအကွယ်ကိုပေးသည့်ထက်ပို၍ထိုသူသည်ဇာတိအရပြည်ထောင်စုသားဖြစ်သည်ဟုအတိအလင်းမွတ်ဆိုပြန်သောပြည်ထောင်စုသားဖြစ်မှုများနှင့်ပတ်သက်၍နိုင်ငံတော်၏အချုပ်အခြာအာဏာကိုသုံးစွဲရန်တရားဥပဒေအရအနှင်းထားသောတာဝန်ခံဌာန၏လုပ်ငန်းခွင်သို့ဝင်ရောက်ရာကြားရောက်တက်ပြန်သည်အချို့သောပြည်ထောင်စုသားဖြစ်မှုကိစ္စများ၌ဒွိဟကင်းရှင်းသည်မဟုတ်အချက်လက်အပြည့်စုံကိုစုံစမ်းစစ်ဆေးပြီးမှခိုင်လုံသောအထောက်အထားများပေါ်တွင်တာဝန်ခံဌာနကဆုံးဖြတ်၍ဒွိဟကိုရှင်းလင်းဖယ်ရှားရသည်ရာဇဝတ်မှုတွင်ဆွဆွဲသူဆွဆွဲခံရသူတို့တင်ပြခြေပကြသည်များလောက်ဖြင့်သာပြည်ထောင်စုသားဖြစ်မှုကိစ္စကိုအပြည့်အပြည့်ဆုံးဖြတ်နိုင်ရန်ခဲယဉ်ပေသည်ထို့ကြောင့်ရာဇဝတ်မှုတွင်စီလျော်ဆက်ဆက်သဖြင့်ပေါ်ပေါက်သောပြည်ထောင်စုသားဖြစ်မှုပြဿနာကိုတရားရုံးကအပြည့်အပြည့်ဆုံးဖြတ်ခွင့်မရှိပြည်မှုမြောက်မမြောက်တက်တည်ထူရန်တာဝန်ကြီးမကြီးပြည်မှုကျူးလွန်ကြောင်းဒွိဟကင်းစွာဆုံးဖြတ်နိုင်ခြင်းရှိမရှိစသည့်ရာဇဝတ်မှုနှင့်ဆိုင်သမျှကိုသာစစ်ဆေးဆုံးဖြတ်ရန်အထူးသတိချက်အပ်သည်ပြည်ထောင်စုသားအဖြစ်ကိုခံယူလိုသောနိုင်ငံသားတို့အားလက်ခံမီငင်းပယ်မီဟူသည်ကနိုင်ငံတော်၏အချုပ်အခြာအာဏာတရက်ဖြစ်၏ Bishmalel vs Union of Burma 1959 PLR High Court Page 3သဘောကွဲလွဲသည်ပါပါတိပါ9နှင့်ပြည်ထောင်စုမြန်မာနိုင်ငံ1966ခုနှစ်မြန်မာနိုင်ငံစီရင်ထုံးများစာမျက်နှာ101ရည်ညွှန်းသည်ပြင်ဆင်ရန်လျှောက်ထားသူအတွက်မစ္စတာ V စန်စီဖိုးပြင်ဆင်ရန်လျှောက်ထားခံရသူအတွက်ဦးလာသင်းလက်ထောက်နိုင်ငံတော်ရှေ့နေချုပ်တရားသူကြီးချုပ်ဒေါက်တာမောင်မောင်နိုင်ငံသားမှတ်ပုံတင်အဥပဒေလူဝင်မှုကြီးကြပ်ရေးအဥပဒေစသည်တို့တွင်ပြဋ္ဌာန်းထားသောပြစ်မှုတို့ကိုစစ်ဆေးဆုံးဖြတ်ရာတွင်ဆွဆွဲခြင်းခံရသူသည်ပြည်ထောင်စုသားဖြစ်သလားနိုင်ငံသားဖြစ်သလားဟုသောအဓိကပြဿနာပေါ်ပေါက်လာတတ်သည်အချို့သောရာဇဝတ်ရုံးများသည်ယင်းပြဿနာပေါ်တော်လဲလွှဲဆောင်က
အပေါ်ယံသာအမြန်စစ်ဆေးလျက်ဆုံးဖြတ်တတ်သည်ဥပမာဆွဆွဲခံရသူသည်နိုင်ငံသားမှတ်ပုံတွင်လက်မှတ်ကိုကင်ဆောင်ခဲ့ပါလျက်လဲလှယ်ရန်ပြက်ကွက်သည်ဟုစွဲချက်တင်လျင်ဆွဆွဲသည့်အတိုင်းမှန်မမှန်ကိုသာကြည့်သည်ဆွဆွဲခံရသူကသူသည်တရားဥပဒေအရပြည်ထောင်စုသားဖြစ်ပါသည်တစ်ချိန်ကမှားယွင်း၍နိုင်ငံသားမှတ်ပုံတွင်လက်မှတ်ကိုထုတ်ယူကင်ဆောင်မိပါသည်ဟုခုခံထူးချေသည်ကိုကြားနာခြင်းမပြုရင်းပြဿနာသည်အမှုနှင့်မဆိုင်ရာဇဝင်ယုံတွင်စစ်ဆေးပိုင်ခွင့်မရှိဟုဆိုကြသည်အချို့ရာဇဝတ်ယုံများသည်ကပြည်ထောင်စုသားဟုတ်မဟုတ်ဟုသောပြဿနာပေါ်လာလျင်နက်နက်နဲနဲစစ်ဆေးလျက်ယင်းပြဿနာကိုအပြီးပိုင်ဆုံးဖြတ်ကြသည်ဆွဆွဲချင်းခံရသူသည်ဇာတိအရပြည်ထောင်စုသားအထင်ရှားဖြစ်သည်ဟုသောမှတ်ချက်မျိုးကိုပြုပါတရားသေးလွှတ်ကြသည်လည်းရှိအမှုမမြောက်တော်လဲတရားသေးလွှတ်ခြင်းသည်မှန်ကန်တော်လဲဇာတိအရပြည်ထောင်စုသားဖြစ်သည်စသည်ဖြင့်ပြီးပြီးပြက်ပြက်မှတ်ချက်ပြုလိုက်ခြင်းဖြင့်ယင်းပြဿနာပေါ်တွင်အချက်အလက်ပြည့်ပြည့်စုံစုံစစ်ဆေး၍တရားဥပဒေနှင့်အညီဆောင်ရွက်ရန်တာဝန်နှင့်လုပ်ပိုင်ခွင့်ရှိနေသေးသည့်အစိုးရဌာနများအားအဟံတာဖြစ်စေတတ်ပြန်သည်တရားရုံးသည်မိမိရှေ့ရောက်ပြဿနာကိုလွှဲဆောင်၍လည်းမရအပြည့်အဝဆုံးဖြတ်ရန်တာဝန်ရှိသည်အမှုကိုပြည့်စုံမှန်ကန်စွာဆုံးဖြတ်ရန်လိုသည့်ထက်ပို၍လည်းပြဿနာဖော်ထုတ်ခြင်းစီရင်ပိုင်ခွင့်ယူခြင်းမပြုအပ်စီရင်ပိုင်ခွင့်ကိုတရားဥပဒေဖြင့်အတိလင်းအနှင်းမှရသည်တရားရုံးကလိုသလိုဖန်တီးပြုလုပ်၍သုံးစွဲနိုင်သည်မဟုတ်ချေနိုင်ငံသားဖြစ်သလားပြည်ထောင်စုသားဖြစ်သလားဟူသောပြဿနာပေါ်တွင်အခြေခံသောရာဇဝတ်မှုများတွင်တရားရုံးသည်ပြဿနာကိုမဆန်ဟုလွှဲဆောင်ခြင်းအမှု၏စီလျော်ဆက်ဆက်သမျှသောအချက်အလက်တို့ကိုဖော်ထုတ်၍အမှန်တရားအတိုင်းဆုံးဖြတ်ရန်တာဝန်ပြက်ကွက်ပေးလိမ့်မည်အမှုကိုရင်းသို့အမှန်တရားအတိုင်းစီရင်ရန်လူသည်ထက်ပို၍ပြည်ထောင်စုသားဟုတ်မဟုတ်ကိုအပြည့်အပြတ်ဆုံးဖြတ်ပြန်ရင်လည်းအမှုနှင့်ပတ်သက်သောစီရင်ပိုင်ခွင့်အာဏာကိုလွန်ပေလိမ့်မည်လူသည်မိခင်နိုင်ငံနှင့်ကင်း၍ရက်တည်ရန်ခဲရင်ဤနိုင်ငံမဲ့သူတို့၏ဘဝသည်ခက်ခဲဤထို့ကြောင့်နိုင်ငံသားဖြစ်မှုသည်အဖို့တန်ဤပြည်ထောင်စုသားဖြစ်မှုသည်လည်းအလားတူတန်ဖိုးရှိဤဇာတိအရပြည်ထောင်စုသားဖြစ်သူတို့အတွက်ပြည်ထောင်စုသားဖြစ်မှုသည်အခြေခံလူခွင့်ရတရက်ဖြစ်ဤပြည်ထောင်စုသားအဖြစ်ကိုခံယူလိုသောနိုင်ငံသားတို့အားလက်ခံမီငင်းပယ်မီဟူသည်ကနိုင်ငံတော်၏အချုပ်ချာအာဏာတရက်ဖြစ်၏ထို့ကြောင့်ပြည်ထောင်စုသားဟုတ်မဟုတ်ဟူသောပြဿနာပေါ်သောရာဇဝတ်မှုများတွင်ဆွဆွဲခံရသူကမိမိသည်ပြည်ထောင်စုသားဖြစ်ပါ၍ပြစ်မှုမမြောက်ပါဟုခုခံထူးချေလျင်ယင်းခုခံချက်ကိုလေးနက်စွာစစ်ဆေးရမည်သာဖြစ်၏ယင်းသို့မပြုဘဲဆွဲချက်ကိုအပေါ်ယံစစ်ဆေး၍အပြစ်ပေးလျင်ငွေဒဏ်အနည်းငယ်သာတရက်စေကာမူဆွဆွဲခံရသူအားနိုင်ငံသားဖြစ်သည်ဟုသတ်မှတ်ပြီးတကယ့်သူဖြစ်က၎င်းအားပြည်ထောင်စုမှထွက်ခွာသွားစေရန်ဆက်လက်အရေးယူသည့်အထီးလည်းဖြစ်တတ်သည်ယင်းတို့အရေးယူခံရသူသည်နိုင်ငံသားအမှန်ဖြစ်နေလျင်မထောင်တာဥပဒေကိုမသိနားမလည်သောပြည်ထောင်စုသားတယောက်ဖြစ်နေခဲ့လျင်မူကားအဖိုးတန်သောပြည်ထောင်စုသားဘဝကိုလွယ်လွယ်ဆုံးရှုံးရပြီးလျင်နိုင်ငံမဲ့ဘဝသို့ကျရောက်ရပေလိမ့်မည်ပြည်သူကို ENDM မှတရားရုံးကစောင့်ရှောက်ကာကွယ်အပ်၏တို့ရာတွင်ရာဇဝတ်တရားရုံးကယင်း ENDM မှထိုက်တင်သူအားလိုအပ်သောအကာအကွယ်ကိုပေးသည့်ထက်ပိုမို့၍ထိုသူသည်ဇာတိအရပြည်ထောင်စုသားဖြစ်သည်ဟုအတီလင်းမွတ်ဆိုပြန်သောပြည်ထောင်စုသားဖြစ်မှုများနှင့်ပတ်သက်၍နိုင်ငံတော်၏အချုပ်အခြာအာဏာကိုသုံးစွဲရန်တရားဥပဒေအရအနှင်းထားသောတာဝန်ခံဌာန၏လုပ်ငန်းခွင်သို့ဝင်ရောက်ရာကြောက်တက်ပြန်သည်အချို့သောပြည်ထောင်စုသားဖြစ်မှုကိစ္စများ၌တွိဟကင်းရှင်းသည်မဟုတ်အချက်လက်အပြည့်စုံကိုစုံစမ်းစစ်ဆေးပြီးမှခိုင်လုံသောအထောက်အထားများပေါ်တွင်တာဝန်ခံဌာနကဆုံးဖြတ်၍တွိဟကိုရှင်းလင်းဖယ်ရှားရသည်ရာဇဝတ်မှုတွင်ဆွဆွဲသူဆွဆွဲခံရသူတို့တင်ပြချေပတ်ကြသည်များလောက်ဖြစ်သာပြည်ထောင်စုသားဖြစ်မှုကိစ္စကိုအပြည့်အပြတ်ဆုံးဖြတ်နိုင်ရန်ခဲယဉ်ပေသည်ထို့ကြောင့်ရာဇဝတ်မှုတွင်စီလျော်ဆက်ဆက်သဖြင့်ပေါ်ပေါက်သောပြည်ထောင်စုသားဖြစ်မှုပြဿနာကိုတရားရုံးကအပြည့်အပြတ်ဆုံးဖြတ်ခွင့်မရှိပြစ်မှုများမမြောက်တက်တေထူရန်တာဝန်ကျေမကျေပြစ်မှုကျူးလွန်ကြောင်းဒွိဟကင်းစွာဆုံးဖြတ်နိုင်ခြင်းရှိမရှိရှသည့်ရာဇဝတ်မှုနှင့်ဆိုင်သမျှကိုသာစစ်ဆေးဆုံးဖြတ်ရန်အထူးသတိချက်အပ်သည်ယခင်တရားလွှတ်တော်တရားလွှတ်တော်ချုပ်တို့နှင့်နိုင်ငံတော်တရားရုံးချုပ်တို့တွင်ဆုံးဖြတ်ခဲ့သောရာဇဝတ်အယူခံမှုရာဇဝတ်ပြင်ဆင်မှုတို့၌ပင်ပင်ယင်းတို့သတိချက်ခဲ့သည်လည်းရှိသည်ရန်ဖန်ရန်ကာသတိလွတ်၍စကားလွန်ခဲ့သည်များလည်းရှိခဲ့၏ဥပမာပိစနာလယ်နှင့်ပြည်ထောင်စုမြန်မာနိုင်ငံရာဇဝတ်ပြင်ဆင်မှုတွင်တရားလွှတ်တော်တူဦးဒီရုံးထိုင်တရားသူကြီးကနိုင်ငံသားမှတ်ပုံတွင်လဲလှယ်ရန်ပြက်ကွက်မှုတွင်ဆွဆွဲခံရသူအားအမှုစီရုံးကငွေဒဏ်ချမှတ်ခဲ့သည်ကိုပယ်ဖျက်ရာ၌ပြစ်မှုများဟုဆုံးဖြတ်ရုံမျှမကသည့်ဆွဆွဲခံရသူသည်အထင်ရှားပင်ဇာတိအရ
ပြည်တော်သူသားဖြစ်သည်ဟုမှတ်ချက်ပြုခဲ့သည်ရင်းတို့မှတ်ချက်ပြုခြင်းသည်အာဏာလွန်သည်မှားယွင်းသည်ဟုကျွန်ုပ်တို့ဆိုရမည်ပြည်တော်သူသားဖြစ်မှုပြဿနာအကျုံးဝင်လာသောရာဇဝတ်မှုတို့၌အမှုကိုသုံးသပ်ရာတွင်၎င်းဆုံးဖြတ်ရာတွင်၎င်းအပိုလိုအကွဲလွဲများရှိကြသည်ကိုတွေ့ရှိရ၍တရားရုံးချုပ်ကရာဇဝတ်ရုံးများအားရင်းမှုများကိုအထူးလေးနက်ပြည့်စုံစွာစစ်ဆေးစီရင်ကြရမည်ဟုညွှန်ကြားခဲ့သည်တရားရုံးများညွှန်ကြားလွှာအမှတ်6မြင်းဆောင1968ထို့ပြင်ညီညွတ်သောစီရင်တော်များကိုပြုပေးကာလမ်းညွန်တမှုပြုရန်ဤရုံးတွင်တာဝန်ကျရောက်သည်ဟုယူဆသောကြောင့်လိုအပ်သလိုစုံညီခုံရုံးဖွဲ့၍ဆုံးဖြတ်ရန်စီစဉ်ခဲ့သည်ဤမှုတွင်လျှောက်ထားသူမက်ကျင်မွေအားရန်ကုန်မြို့15ရာဘတ်ရာဇွေတရားရုံးကနိုင်ငံခြားသားမှတ်ပုံတင်ဥပဒေပုံမှ51အရာနိုင်ငံခြားသားမှတ်ပုံတင်လက်မှတ်ကိုင်းဆောင်ရန်ပြက်ကွက်မှုဖြင့်ဒဏ်ငွေ40ကျပ်တက်ရိုက်ခဲ့ဤဒဏ်ငွေပေးဆောင်ခြင်းမပြုနိုင်ကထောင်တလကြခံရန်ဖြစ်၏အမှုတွင်အငင်းမပွားသောအချက်တို့သည်ဤသို့ဖြစ်၏မက်ကျင်မွေအား1948ခုနှစ်ဇူလိုင်လ1ရက်နေ့တွင်မြန်မာနိုင်ငံ၌မွေးဖွား၏ထိုစဉ်ခါက၎င်း၏ဖခင်ချူဖီးရှင်ခေါ်ကိုချစ်မောင်သည်၎င်းမိခင်မချိုသည်၎င်းနိုင်ငံသားများဖြစ်ကြ၏ကိုချစ်မောင်သည်ပြည်တော်စုသားပြုမှုကိုရှောက်ထား၍၎င်း၏နိုင်ငံသားဘဝကိုစွန့်ပယ်ကာပြည်ထောင်စုသားပြုမှုလက်မှတ်ကို1962ခုနှစ်အောက်တိုဘာလ17ရက်နေ့တွင်ရခဲ့၏၎င်းအုပ်ထိန်းသည့်အရွယ်မရောက်သေးသောသားသမီးများစီရင်တွင်ကိုချင့်မောင်ကမက်ကျင်မွေးကိုဖော်ပြခြင်းမပြုခဲ့ပြီးလင်မယား꿰၍မက်ကျင်မွေးကမိခင်နှင့်နေသည်ဆို၏မက်ကျင်မွေးသည်12နှစ်အရွယ်မှစ၍နိုင်ငံသားကလေးမှတ်ပုံတင်ကိုကန်ဆောင်ခဲ့၏မိခင်သည်ပြည်ထောင်စုသားဖြစ်မှုကိုရှောက်ထားခဲ့တော်လည်းမရသေးချေမက်ကျင်မွေးသည်1966ခုနှစ်ဇူလိုင်လ1ရက်နေ့တွင်18နှစ်ပြည့်သောအခါလူကြီးနိုင်ငံသားမှတ်ပုံတင်လက်မှတ်ကိုလျှောက်ထားခြင်းမပြုတော့ဘဲ1966ခုနှစ်စက်တင်ဘာလ1ရက်နေ့တွင်ပြည်ထောင်စုနိုင်ငံသားဖြစ်မှုအဥပဒေပုံမှန်12အရပြည်ထောင်စုသားလက်မှတ်ကိုရယူလိုကြောင်းလျှောက်ထားခဲ့သည်ဆို၏နိုင်ငံသားမှတ်ပုံတင်လက်မှတ်လျှောက်ထားယူရန်ပြက်ကွက်ခြင်းကြောင့်သက်ဆိုင်ရာတို့ကမက်ကျင်မွေးအားယုံတင်၍တရားစွဲခဲ့ခြင်းဖြစ်လေသည်ရန်ကုန်မြို့15ရာဘတ်ရာဇဝတ်ရုံးကစစ်ဆေးသောအမှုတွင်မက်ကျင်မွေး၏မိခင်ဖခင်တို့ကတတ်တည်ခံကြသည်အခြားတတ်တည်ထောက်ထားများအရလည်းမက်ကျင်မွေးအားမင်္ဂလာတုံးတွင်မွေးဖွားကြောင်းဖခင်သည်1960ခုနှစ်မှစပြီးပြည်တော်စုသားဖြစ်ကြောင်းတို့ပေါ်လွင်လေသည်ထိုအချက်တို့ကြောင့်ပြစ်မှုမမြောက်ပါဟုခုခံခြေပသည်ဟုရုံးကစဉ်းစားခြင်းမပြုအဓိကပြဿနာမှာမက်ကျင်မွေးသည်လူကြီးနိုင်ငံသားမှတ်ပုံတင်လက်မှတ်ကိုလွှဲပြောင်းကန်ဆောင်ခြင်းပြုမပြုဖြစ်သည်မပြုကြောင်းထင်ရှား၍စွဲဆိုသောပြစ်မှုကိုကျူးလွန်သည်ဟုဆုံးဖြတ်ခါငွေတန်တက်ရိုက်လေသည်ဤတွင်အမှုစစ်ရုံးသည်နိုင်ငံသားဟုတ်မှုပြဿနာကိုအမှုနှင့်စီလျော်ဆက်ဆက်သည့်မျှလောက်ပင်သုံးသက်ခြင်းမပြုတော့ဘဲစွဲဆိုချက်ကိုကျင်းမြောင်းစွာစစ်ဆေး၍ဆုံးဖြတ်လိုက်ရာရောက်သည်ဤကဲ့သို့သောအမှုများတွင်တရားရုံးကကောင်းစွာစစ်ဆေး၍စီလျော်ဆက်ဆက်သောအချက်လက်တို့ကိုလူသလောက်ဖော်ထုတ်အပ်ကြောင်းရန်ဖန်ရန်ကဤရုံးကတတိပေးဘူးသည်ဥပမာပါပါတီပါ9နှင့်ပြည်တော်စုမြန်မာနိုင်ငံမက်ကျင်မွေးကရန်ကုန်မြို့ရာဘတ်ဆက်ရှင်ရုံးသို့ပြင်ဆင်မှုဖြင့်တက်ရောက်သည်ရုံးကပြဿနာကိုပုံမူကျယ်ဝန်းနံနေစွာသုံးသပ်ပြီးနောက်မက်ကျင်မွေးသည်ပြည်တော်စုမြန်မာနိုင်ငံဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေစတင်အာဏာတည်ပြီးနောက်မှပြည်တော်စုနိုင်ငံတွင်မွေးဖွားသူဖြစ်ပြီးလျှင်ဖခင်သည်လည်းပြည်တော်စုသားဖြစ်သောကြောင့်ပြည်ထောင်စုမြန်မာနိုင်ငံသားဖြစ်မှုအဥပဒေပုံမှန်9အကာကြီးအရမြန်မာနိုင်ငံသားဖြစ်သည်ဟုယူဆရမည်ထို့ကြောင့်၎င်းပေါ်နိုင်ငံသားမှတ်ပုံတင်မယူခြင်းကြောင့်အပြစ်ပေးခြင်းသည်မှားယွင်းသည်ဟုယူဆကြောင်းဖြင့်ဤရုံးသို့အမှုကိုတင်ပို့ထောက်ခံခဲ့သည်ရှေ့နေကြီးမစ္စတာဖိုးကမက်ကျင်မွေးသည်ဇာတိအရပြည်ထောင်စုသားဖြစ်ကြောင်းပေါ်လွင်ပါသည်အကယ်၍ယခုချမှတ်ထားသောပြစ်ဒဏ်အတည်ဖြစ်လျှင်၎င်းအားမြန်မာနိုင်ငံမှထွက်ခွာသွားစေအမိန့်ချခံရမည့်အန္တရာယ်ရှိပါသည်၎င်းသည်မြန်မာပြည်ဝနိုင်ငံသားဖြစ်ပြီးလျှင်နိုင်ငံသားနှင့်အဆက်အသွယ်မရှိမိဘများကလည်းမြန်မာနိုင်ငံတွင်အိုးအိမ်ဆိုင်ထူလျက်ရှိကြ၍၎င်းအားနိုင်ငံမှနှင်လျှင်၎င်း၏ဘဝဆုံးရမည်သာဖြစ်ပါသည်မက်ကျင်မွေးသည်နိုင်ငံအားအကျိုးမဲ့ဖြစ်စေအောင်ပြုသူဟူ၍လည်းဆွဆွဲချက်မရှိပါလက်မှတ်မလဲသဖြင့်တာဝန်ရလူရိုးလှုပ်စင်သက်ဆိုင်ရာတို့ကယုံတင်ခဲ့ခြင်းသာဖြစ်ပါသည်ဟုလျှောက်လဲသည်လက်ထောက်နိုင်ငံတော်ရှေ့နေချုပ်ဦးလှသင်းကမက်ကျင်မွေး၏ဖခင်သည်ပြည်တော်စုသားဖြစ်၍မက်ကျင်မွေးသည်အဥပဒေပုံမှ12အရာလဲလျှောက်ထားရန်လူမည်မယူဆပါပုံမှ9အကကြီးချွင်းချက်အရာလဲကြေညာရွေးချယ်ရန်လူမည်ဟုမယူဆရပါထို့ကြောင့်ဆက်ရှင်တရားသူကြီး၏ထောက်ခံချက်ကိုကန့်ကွက်ရန်မရှိပါဟုတင်ပြသည်ဤမှုပေါ်ပေါက်လာရသည်မှာမက်ကျင်မွေး၏မိဘများကွဲကွာနေကြ၍လဲဖြစ်သည်မက်ကျင်မွေး၏အမိကိုဖခင်ကသူ၏ပြည်တော်စုသားလက်မှတ်၌
ตาตมิสิ่งหนึ่งแท้ด้วยยิ่งไม่ผิวแก่อยู่เลยผิดดีเมื่อเจ้ามวยด้วยก็เลยนางงามจ้าตาไม่ปนนิลล์แม่อยู่แก่จ้าพี่น้องมาเยี่ยยาวตัวข้าดูจีล่ะแม่เลี้ยงเจ้ามาผิวจ้าพี่แต่สัญญาฐานะก็เยี่ยยูจีผิดดีนางงามจ้าตาไม่ปนเลยเอาไปปูมาเลี้ยงจ้าสุดสวยขยันดูดีนางงามจ้าตาห้องผู้พิจารณาปนเลยสุดสวยขยันดูกาตาไม่หูจ้าตัดติดทุยันตาวันสีดียาเสพมีอะไรเยี่ยวยาอาเปียนพิมพ์จูหลงจ้าตัดติดทุยันตาวันดี เดี๋ยวเราบอกอุจจาระดีกว่าจะยังดีตัวอย่างเรื่องงานจ้างมาปนเดออุบลีก็ดูดอทูอุบลีช่วยอภิมิชฌาจังตัดติดทุยันดาวงกุสุสวยขยันดูบอกอุจจาระจะยังดีหูตีเล่นจะทันทัดดีสุสวยขยันดูกับอุจจาระตัดติดทุยันดอเล่และขันเส้นจังเต็นดอคู่กันทุเจจักกูขันลงใจนั่นเลยแล้วก็วิจารณ์เจ็บปนดี คู่กันทุกเจ้ากูเพียวเพียงนั่งกับเพียวเพียวอยู่อภิษฎจังตัดติดทุยันดีกับดาวันดีเตรียมรู้ทันดูกูเพียงอย่างดีอีหมู่เรียนมาเจ็บมวยกันแล้วก็ดีพี่ดาวดูได้เพียงหมู่เอาไปปูมาหากาจีเรียนจงเว้นดูพี่ดีหูคู่กันทุกเจ้าตัดติดทุนั่งกันดีทุกอย่างนั่งงานจ้าตาไม่หูเบาตัดติดทุยันดาวันกูเจ็บยงจะทั้งสองนั่งกันพี่สวยงามยิ่งดาวันเจ็บเพียงเพียงหูมาสุดเต็มดีเสียงเดียวดูจีเท่ากันดีแต่ แล้วก็อาเปี้ยมหูเทียนชาสี่ยันท้าเจงโง่จะโน้ตดูเปียเปียดีแต่งวยเปียตัวยี่ก้าเปียนอันยามีตัวอย่างเรื่องงานยาตาไม่ปงเต้เอาไปยาอาเปี้ยมไม่ชิวจะโน้ตดูสุกามยานเน่มาเจมวยดีพี่น้องจุ่มยามานางงานอาเปี้ยมหูเอาไปปูมาหายาพิเศษอาชาปูมายาพิเศษพี่น้องจุ่มยาพี่เนื้อดูสองเปียเปียดีมะฮู้ยินดูสองเปียยันเลยจะโน้ตดูหน้าอีหมู่ด้วยสิ่งบางเว้ยไม่ชิยินสองเปียบางเว้ยดีอุบลีก้าอาณาบิดาดอ ดาวงานฐานะในตาดีกาอาเพียงดีสัชินเดียดูจีกาเมื่อเจ้ามวยดีปีดาวจุดาพิจิตรหูยูซาจังเมื่อเช้าดียาสเวมูเรนพิมูมยามมียาวตัดเตะเท่าตาดูกูเชิงซาเจนนินดาตัดสันดีปีดาวจุดาพิมูพิจารณาหูสุยาดาวงานฐานะกาตาดีกาส่งเพียยาเบนีเมื่อเจ้ามวยอีสาวลาดียินฐานะนั้นสิเนดีพิจารู้อัตโลสัลเลเยียวสาวเนี่ยเปรีมีหูจะโน้ตจงจีดี ดาวงานฐานะดีแต่พัดเวนปีดาวจุดาดูอาอุบลีกูมาตีน้ำมาเลยมาเวนมีจ่าเจนจ่าแล้วก็เอาดูอีปีดาวจุดาบัวกูส่งช่องเจมเชียร์เลยเอาสามสาวยาดีแต่พัดเวนเลยในงานวันนี้วันจุดาดูในงานจ่าดาดูกาอุบลีเนี่ยนี่มาปงเตียนใจยันสิเจ็กก็เกียดีอุบลีแม่เวลาดูในไทยดูดูโกเลยพอทุกเยี่ยวยาดี ปีดาวจุดาพิมพ์หูเช่าท่าดูดูอาซีซีอยู่มูนี่นี่ส่งเพียรดีเย็นดาวงอว่าวากูมาจันจ่ามาเล่นเห็นใจเอาดาวงานฐานะก็สังเวียนเลียชีดีหูจะโน้ตจ้าตียาตะเพียงในท้องอาญาชีวิตดีซีซีส่งเพียรเช่นมังกรมีนสันยาตาดีเนี่ยมีอีมูเกิดดูดูมูเกิดมีดีเลยเนบ้าลาบวยาชีวิตดี